Chitujang, less one day, Pianidra, Kiba. Chesidina, Guzuma, Kiba, Gunram, Sishi, Kunima, Pong, Connasetti, Dadama, Chowdane, do, Quack, Zijidon, Guzuma, call you nine gavare. Good chinny maro. A jinga, less one day, Pianle, Yashi, Ubu, Yonk, and Niabare. Lupia, Gale, Kiba, Pietanari, Jama, Jayanira, Jango, Pioso, Niadu, Rele, Shibare. Do ye swan song, you read Nija, Nimuja, Pigate, Baga, Lestane, Puema. Lambaga dugu chan let targeta pibi, less than it, to do the jagare puemaro, Guzuma cabe larugu, when yakazakun yake bare, Kiba niago sa tu budwe, Lambaga Guzuma ati shafunire lule, cola halari, pianan, nibare, the jagare puepi mapian and lare cola haladrini ya, Iba udinga piale coyugo sewinzani lutiabare, Kibae nebare swansong urine pedabi, chesi pania, we quemia on pinibime.ဒီလိုဖြစ်ရခြင်းရဲ့နောက်ွယ်မှာတော့ကီဘာဒရက်စိတ်တို့ကရောက်စီရတော့ရှိနေပါတယ်။စပိန်သတင်းစာအယ်မန်ဒိုရဲ့ဖော်ပြချက်အရတော့ကီပါနဲ့နီးစပ်တဲ့တငယ်ချင်းတွေနဲ့ကီပါရဲ့မိသားစုဝင်တွေဟာသူနဲ့ကာလာရှိလက်တွဲခဲ့တဲ့ချစ်သူနဲ့လမ်းခွဲလိုက်တာကြောင့်စိတ်မကောင်းဖြစ်နေပြီးဖိစီးမှုတွေရှိနေလို့သူ့ရဲ့လက်ဆွဲနေကြနေတာဖြစ်တယ်လို့လည်းယုံကြည်နေကြပါတယ်။ကီပါတို့ဟာအန်ဒရယ်ပီရာနဲ့ခုနှစ်လောက်လက်တွဲခဲ့ကြသူတွေလည်းဖြစ်ပါတယ်။ဆက်လက်ပြီး၎င်းတို့ကကီပါရဲ့less one ဒီဟာကမ္ဘာအဆင့်မီဂိုသမားဆိုတာလူတိုင်းသိကြပါတယ်။ဒါကြောင့်လည်းကမ္ဘာဈေးကြီးဆုံးပေးပြီးခေါ်ယူထားကြတာမဟုတ်လား။ခုဒီလိုဆွမ်းဆောင်ရည်တွေကတိတ်တော့မကောင်းဘူးဆိုပါတယ်။ဒါမှန်ပါတယ်။ဒါပေမဲ့လည်းသူဒီလိုကြသွားတဲ့ဆွမ်းဆောင်ရည်တွေကကာလာရှိသူနဲ့လက်တွဲခဲ့တဲ့ကောင်မလေးနဲ့ပြတ်သွားခဲ့တာကြောင့်ဆိုပြီးစိတ်ထိခိုက်မှုဖြစ်နေတာလို့ပြောကြပါတယ်။ဆက်လက်ပြီးတငယ်ချင်းတယောက်ကတော့သူအတော်လေးကိုခံစားနေရတာပါ။သူဘီဘာဟိုကနေလန်ဒန်ကိုပြောင်းရွှေ့တုန်းကလည်းသူတို့နှစ်ယောက်ကအတူတူပဲသူတို့မပြတ်စဲချိန်တိတော့အရန်ကောင်းမွန်တဲ့ဆက်ဆံရေးတွေရှိခဲ့တာပါအော်ဒူရာရိုရဲ့မြို့မှာအခုထိနေနေတဲ့သူ့ရဲ့မိဘနှစ်ပါးကလည်းကီဘာကိုစိတ်ဓာတ်ကြမသွားအောင်သူတို့နဲ့အတူအချိန်ပေးခဲ့ပြီးမဲ့ကီဘာအတွက်တော့ထူးမလာဘူးပေါ့ဗျာသူလည်းတကယ်ကိုစိတ်ဓာတ်ကြနေခဲ့တာပါဒီလိုကြားမှာတော့ခမားအနေနဲ့စိတ်မကောင်းဘူးလို့ပြောနေခြင်းခဲ့မှာပါအဲ့လိုအချိန်မှာဖြစ်ပျက်နေခဲ့တာကြောင့်သူဒီလိုလက်စွမ်းကျနေခဲ့တယ်ဆိုတာကိုတော့ရှင်းနေတာပဲလေသူ့ရဲ့ပွဲထွက်ဂူဒမားနေရာကိုကာဗီလာတို့ကပြီးခဲ့တဲ့အပတ်ကပြေးလိုက်တယ်ဆိုတာသူအပြစ်ပြောမှာမဟုတ်ပါဘူးဒါပေမဲ့သူ့နေရာကိုပြန်ရဖို့အတွက်အစွမ်းကုန်ကြိုးစားပါလိမ့်မယ်လို့၎င်းကပြောသွားခဲ့ပါတယ်ဒီကုသတင်းကိုတော့ကင်းပြီစပေါ်ကနေပါသားပြန်တင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါကျွန်တော်ခေါ်ပေါ်မှချင်အောင်ဆိုလို့ရှိရင်ဖြင့်နောက်ဆုံးရအားကစားသတင်းတွေပွဲပြီးသုံးသက်ချက်တွေပွဲကြိုခံမှန်းမှုတွေနဲ့အပြောင်းရွှေ့သတင်းတွေကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်။ဒါကြောင့်အတိတ်တော့ video တွေကိုမိတ်ဆွေအနေနဲ့လက်မလွတ်ချင်ဘူးဆိုလို့ရှိရင်တော့ subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။